မြန်မာနိုင်ငံမှာဇက်အညင်ရုပ်သေးဆိုပြီးသဘင်သုံးမျိုးရှိတဲ့အထက်မှာရုပ်သေးရအခက်ဆုံးနဲ့လက်ဝင်ဆုံးသဘင်ပညာဖြစ်တယ်လို့ရှေးပညာရှိတွေကဆိုကြပါတယ်။ရှေးမြန်မာမြင်းညာလက်ထက်ကလေးကအစစ်စစ်လက်ဆင့်ကမ်းတည်ယူလာတဲ့ဒီယဉ်ကျေးမှုအမွေနှစ်ကိုအခုဆိုရင်နိုင်ငံသားခီးသားဧည့်သည်တွေအတော်လေးစိတ်ပါဝင်စားလာနေကြပါတယ်။အခုကျွန်တော်ရောက်နေတဲ့မန္တလေးမြို့မှာဒီနုပညာကိုပြတ်ကွယ်မတော့အောင်ရည်ရွယ်ပြီးလူငယ်တွေနှစ်ပေါင်း20ကျော်ကလေးကကိုပိုင်ပြတ်ဆက်ရုံလေးတည်ထောင်လို့ဒီနုပညာကိုညစဉ်ညတိုင်းကပ်ပြဖြောပြနေပါတယ်။လက်ထိုးရုပ်သေးကျိုးဆွဲရုပ်သေးဒုတ်ထိုးရုပ်သေးနဲ့အရိပ်ရုပ်သေးဆိုပြီးကမ္ဘာနိုင်ငံအသီးသီးမှာရုပ်သေးမျိုးစုံရှိကြပေမဲ့လည်းမြန်မာနိုင်ငံကကျိုးဆွဲရုပ်သေးကတော့အတင့်တယ်ဆုံးနဲ့လူကြိုက်အများဆုံးလို့ဆိုကြပါတယ်။တခြားနိုင်ငံကရုပ်သေးတွေနဲ့လုံးဝမတူပဲကျိုးတက်ပုံကစလို့ဝစ်စားစင်ရင်ပုံ၊ကကျိုးကဟန်နဲ့အစုံမြန်မာနီးမြန်မာဟန်တို့ကိုရင်သက်ရှုမောပွဲတွေ့မြင်ကြရမှာဖြစ်ပါတယ်။ရုပ်သေးကအရင်ကအမြင့်တပင်လေဟာတမလားအမြင့်တပင်လို့လည်းပဲဟိုတကယ်ကိုဟိုအစင်တမ်းမြင့်မြင့်နဲ့ရှိခဲ့ဒီအပြင်ကဘာမှာလည်းပဲသူကကဘာနိုင်ငံတည်တယ်မှာလည်းရုပ်သေးရှိတယ်သို့တော်ညာလည်းပဲဆမတို့မြန်မာရုပ်သေးကသာ top ဖြစ်တယ်အစင်တမ်းမြင့်ဆုံးတကယ်ကိုအနုပညာရသအပြည့်ပေးနိုင်ဆုံးဖြစ်တယ်ရုပ်သေးအယုတ်တစ်ခုကိုလွယ်လွယ်တော့ဖန်တီးလို့မရပါဘူးအယုတ်တွေကိုကျွန်းယမနီစတဲ့သက်ဆိုင်ရာတစ်သားတွေပေါ်မှာဗဘူးပညာနဲ့အရင်ဆုံးတရုတ်ဖော်ပုံထွန်းရပါတယ်အဲ့ဒီရုပ်ထုတွေအပေါ်မှာပကြီးအလှဆင်ကရွှေကြည်ထိုးပညာနဲ့လှလှပပတစားဆင်းရပြန်ပါတယ်ဘယ်အယုတ်ကိုမစိုးအင်္ဂါအစုံလင်ပါအောင်ပြုလုပ်ကြရပါတယ်ကုန်းမောင်ခင်မင်းတုံးမင်းလက်ထက်မှာတော့ရှင်ဘရင်ကိုတီးတန့်ဖျော်ဖြေရတဲ့စင်ဖြစ်တဲ့စင်တော်ကြီးမိဖုရားနဲ့တမီးတော်တွေကိုကပ်ပြရတဲ့စင်တော်ကလေးနန်းတို့အမှုတန်းတို့အတွက်ဝင်းစင်နဲ့တာမန်ရက်သားတွေကိုတင်ဆက်ရတဲ့ရက်စင်ဆိုပြီးရုပ်သေးစင်၄မျိုးရှိပါတယ်ရုပ်သေးစင်တစ်စင်မှာအနည်းဆုံးအယုတ်28ယုတ်ရှိဖို့လိုအပ်ပါတယ်ရုပ်သေးစင်တစ်စင်မှာတော့အယုတ်28ယုတ်အဓိက28ယုတ်ရှိရမယ်28ယုတ်ကနေပြီးတချို့36ယုတ်42ယုတ်ထိလောက်ကြတာများပါတယ်28ယုတ်ထဲမှာကပါရီပါလဲဆိုတော့အပြူတော့ကျွန်တော်တမစင်အယုတ်တွေလို့ခေါ်မှာပေါ့ပြူတော့မြင်းမြောက်ဘလူးစောနောက်တကတငယ်တော်ရဲ့နောက်တကဘလို့ပြောမလဲဟိုခိယုတ်တွေဥရှင်ယုတ်တို့ဒေါ်မိုးတို့အဖိုးတို့အဖွားတို့အဲ့ဒီမှာအယုတ်တွေထဲမှာပါပေါ့နဂါတို့ဂလုံးတို့ဇောတို့ဟိုဘလို့ပြောမလဲအယုတ်တွေထဲမှာဟိုတလိ္ဆန်ယုတ်ဆိုဆင်းရင်တို့ကြားတို့ဒါရီတိထက်လို့ရတာပေါ့အားလုံး28အောင်ပြည့်အောင်လို့ရှိရတာပေါ့မင်းသားတို့မင်းသမီးတို့လူရှင်တော်တို့ရှင်းမြတ်မှာမင်းများလက်ထက်တုန်းကတော့ဒီနုပညာဟာဘယင်းမင်းမြတ်နဲ့ပြည်သူတွေရဲ့ရင်ဖွင့်ပေါ်ရင်ဖွင့်ဘက်ဖြစ်ပါတယ်ပြောစရာရှိတာတွေကိုရုပ်သေးစင်ပေါ်မှာထည့်သွင်းပြောကြပါတယ်တိုင်းရေးပြည်ရေးကိစ္စအတော်များများကိုစင်းမြင့်ပေါ်မှာဟာတာနော့ပြီးကပြဖြောပြကြပါတယ်ပြည်သူတွေရဲ့မီဒီယာလို့ဆိုနိုင်တဲ့ဒီနုပညာကိုရှေးထုံတန်းကောက်ကွက်ဒေတာမကအခုနောက်ပိုင်းမှာတော့ပညာပေးဇလန်းတွေကိုနယ်မြေတွေမှာကပြဖြောပြကြတယ်လို့ဆီယမတ်ဒေါ်မမနိုင်ကဖွင့်ဟပါတယ်ရုပ်သေးနဲ့တတ်နိုင်မြတ်ဆီမတော်ကရှေးတုန်းကလို့မိုးလင်းပွဲတွေလည်းပြန်ကတယ်မော်လင်းကဲပွဲတွေကတဲ့ခါမှာဆိုတော့နံပါတ်1တော်ပြည်သက်တို့ရုပ်သေးမကြည့်တာကြာပြီတို့ငယ်ဘဝတွေပြန်လဲပျော်ရွှင်လန်းဆန်းညတယ်နောက်တစ်ချက်ကဒီပြည်သက်တွေကို educate ပေါ့ educate တော့ပြည်သက်ကိုလည်းဥပမာဆိုရင် AIDS တွေငှက်ဖျားမလေးရီးယားနဲ့ပတ်သက်တဲ့ငှက်ဖျားဒီ educate ဇလန်းတွေပေါ့နော်ကာကွယ်ရမယ့်ဇလန်းတွေကိုလည်းပညာပေးဇလန်းတွေဆိုတော့တော့မှာလဲအဲတော်ဖျားပွဲတွေမှာကတဲ့ထက်မှာလဲထက်ကတယ်အဲ့ဒီအပြင်ကျောင်းနေမှာလည်းပဲလိုက်ပြီးတော့မှပညာပေးကလေးတွေလူကုန်ကူးတဲ့ကာကွယ်တဆီမဲ့ပညာပီးဇလန်းဒီကျမ်းမာရေးတခုရေးတန်ရှင်းမယောဂကင်းမဲ့တန်ကောင်းပလိလို့ခေါ်တာပေါ့ကွယ်တန်ကောင်းဒီညပရင်တန်ကောင်းဒီဘိုက်ထဲကခုံးဖြစ်မဲ့ကျမ်းမာရေးမကောင်းဘူးပေါ့အဲ့ဒီဒါနဲ့ပတ်သက်ပြီးတော့မှဆင်မတော့ကဥဖုံးဓာတုကဇညွန်ရေးတယ်ရေးပြီးတော့မှဂီတမိတ်ကဇလန်း music ထည့်တယ်ဆင်မတော့ယူသေးတယ်စသဖြင့်ဒီလိုမျိုးတွေကလေးတွေကျောင်းနေမှာလဲလိုက်ကြတယ်ကလေးတွေကလည်းပဲသူတို့ယူသေးဆိုတာမကြည့်ဘူးလေအဲ့တော့ဆင်မအနေနဲ့တတ်နိုင်မြရတော့ပြည်သူဂျူပြူဒီလိုမျိုးပညာပေးတွေနောက်ပိုင်းကျတော့ပြောင်းလာတော့ပေါ့ transforming ဖြစ်လာ traditional ကိုရင်းကိုလေတမစင်လဲကထိန်းထားတယ်ဆင်မတော့ပညာပေးတွေအများကြီးကတယ်အယုတ်တွေကိုကပြဖြိုပြတဲ့သူအပါဝင်ဆိုင်ဝမ်တီးသူနဲ့တန်စင်ဖော်တဲ့အဆိုပညာရှင်တို့အချိတ်ဆက်မိမိနဲ့ကပြဖြိုပြနိုင်မှရုပ်သေးပွဲတစ်ပွဲကပိုပြီးနေနေဆိုင်ဆိုင်ရှိလာပါတယ်ရုပ်သေးအနုပညာဒီထက်ပိုပြီးတက်ဝင်လှုပ်ရှားနိုင်အောင်လို့ပြားပွဲတိုင်းမှာကပြဖြုတ်ပြနိုင်အောင်အစိုးရအနေနဲ့ပံ့ပိုးပေးတယ်လို့ဦးတန်းညွန်ကတိုက်တွန်းပါတယ်ပိုပြီးတော့ဖြစ်စေချင်တာကတော့မန္တလေးမြို့တယ်မို့ပဲဒီတမင်မှာရှိတဲ့ရန်ကုန်ပေါ့ဘကုပါညာအစုံရှိတဲ့နေရာတွေမှာပံ့ပိုးစေချင်တာကဖျားပွဲတွေမှာရုပ်သေးမဖြစ်မနေလေးထည့်ရတဲ့အစီအစဉ်လေးပါရင်ပိုကောင်းတာပေါ့နော်ဒါဆိုရင်ကျွန်တော်တို့တဦးတည်းမဟုတ်ဘူးမန္တလေးမှာရှိနေတဲ့ရုပ်သေးသမားတွေပိုပြီးတော့အသက်ဝင်လာမှာပေါ့
ရုပ်သေးပွဲတစ်ပွဲမှာမြတ်စွာဘုရားရဲ့950နိဗ္ဗာန်တော်ရဲ့ကဇက်ကြီးဆယ်ပွဲကိုအများဆုံးထုံးနှုတ်ကပြလေးရှိပါတယ်။ရှိခိရှိခါကတော့ဒီနန်းတော်တို့မှာရှိတဲ့ဘုရင်မြတ်တာမကမင်းကြီးမင်းသားတွေနန်းတို့အမှုတန်းတွေနဲ့တိုင်းသူပြည်သားတွေရဲ့စင်မြင့်မှာကပြဖြုတ်ပြခဲ့တဲ့ဒီအမြင့်သဘင်ဟာ1885ခုမြန်မာနိုင်ငံနယ်ချဲရိုအောက်ရောက်ခဲ့တဲ့အချိန်မှာတော့အတော်လေးမင်းမင်သွားခဲ့ပါတယ်။ဒါပေမဲ့လည်းဒီအမှုပညာကိုချစ်မြတ်နိုးသူတို့ကပျောက်ကွယ်မသွားအောင်အတတ်နိုင်ဆုံးထင်းထင်းဆောက်ရှောက်နေကြပါတယ်။ဧပြီလ၁ရက်နေ့ကဒီ9ရက်နေ့ထိကိုကျွန်တော်တို့ရုပ်သေးတင်တန်းရုပ်သေးလူငယ်တွေ25ယောက်ဖိတ်ခေါ်မယ်အဲ့25ယောက်ကယဉ်ကျေးမှုကပါမယ်ပန်တရားပါမယ်ကျွန်တော်တို့တီတာလူငယ်တွေပါမယ်အဲ့တော့အဲ့ဒီတပတ်တင်တန်းကဘယ်လိုတင်တန်းမျိုးဖြစ်မလဲဆိုရင်ရန်ကုန်မြို့ကအန်ကေဦးရဲတွေကသူကနိုင်ငံသားရုပ်သေးဖြစ်တဲ့ဒုတ်ထူးလက်ထူးနောက်ရိတ်နောက်ရိတ်ရှေရူပပဲအဲ့ဒီ3မျိုးသူကတင်တန်းပေးမယ်ကျွန်တော်တို့ဒီကျိုးသေးဘဘဥပိုင်းဤနဲ့တခါရန်ကုန်ကဘဘစိန်ထွန်းကြီးကကျူးရဲတင်နှံပြီမယ်နောက်တခါဦးတန်းညွန့်နဲ့ဦးအောင်ပေါင်နဲ့နောက်ဘဘူးဆရာညောင်းနဲ့ကရုပ်သေးကရုပ်တေကိုထုတ်လုံနီးအပီစီထုတ်လုံနီးအပီစီပြုတ်လုံနီးပေါ့ပြုတ်ကရုပ်နော်ဘာဆိုမရှိတော့ဘူးဒီဦးအောင်ပေါင်ကလည်းနှလုံးရောဂါတယ်ဆီမခင်မုံဦးတန်းညွန့်ကလည်းစီဂျိုတွေ့ကြရောဂါတယ်ဆီမတို့တက်တီက62နှစ်ကြီးပြီနောက်ထပ်လုံမဲ့သူမရှိဘူးဒီလူတွေဖြုတ်ခနဲ့ဖြတ်ခနဲ့တည်သွားရင်ဒီကရုပ်ရုပ်သေးလုံမဲ့သူမရှိဘူးဒါကိုဆီမတို့မျိုးဆက်တစ်ကန်းလောင်ဆက်ပြီးပေါ့အဲ့ကမှလူငယ်တွေကလည်းတက်ကြွကြွဒီတင်နှံကိုတက်ဖို့အတွက်စောင့်နေကြတယ်။အငိမ့်ဆက်တဲ့ပင်စက္ကရုပ်မြင်တန်ကြားနဲ့တခြားခင်မီစက္ကရာတွေပေါ်လာတာနဲ့အမျှမြမလူငယ်လူရယ်တွေဟာရုပ်သေးအမှုပညာကိုလစ်လူရှုလာကြပါတယ်။ဒါပေမဲ့လည်းကာကျိုးကကွက်စုံလာတဲ့မြမရုပ်စုံတပင်ကိုတော့နိုင်ငံရဲ့ခြားကခီးသွွားဧည့်သည်တွေကမမမုံမုံနှစ်ချိုက်ကြပါတယ်။ Yes, yes, it's really entertaining. ကျွန်မတိတ်ကိုသဘောကျပါတယ်။တကယ်လည်းရတမြောက်ပါတယ်။ကျွန်မသဘောအကျဆုံးကတော့ဆိုင်းဝိုင်းကထွက်တဲ့တေဂီတာတန်စင်းတွေကပြဖြော်ပြမှုတွေအပါအဝင်ရုပ်သေးရုပ်မျိုးစုံတွေရဲ့လှုပ်ရှားမှုတွေဖြစ်ပါတယ်။အထူးသဖြင့်တော့ကာကျိုးကကွက်စုံနဲ့မင်းသမီးအလောက်ကိုပေါ့ရှင်။လက်ချောင်းတွေရဲ့လှုပ်ရှားမှုတွေနဲ့ကပြဖြော်ပြသွားတာကိုတွေ့ရတော့ရင်သက်ရှုမောပဲဖြစ်ရပါတယ်ဗျာ။တကယ်ကိုပဲကြီးကျယ်ခမ်းနားလှပါလေ။မြမရုပ်သေးတပင်ကိုစင်ကူးမင်းလက်ထက်တပင်ဝင်ဥတော်စတင်တီထွန်ခဲ့တယ်လို့ခမန်းပြောဆိုကြပေမဲ့လည်းရုပ်သေးကျိုးဆွဲသမားဆိုတဲ့စကားအသုံးနှုန်းကိုတော့15ရာစုကြာမှတွေ့ရတယ်လို့တမန်အထောက်ထားများကသိရပါတယ်။ရုပ်သေးအစကျုံသုံးတန်တဲ့ပုဂံကားလို့ဆိုရိုးစကားရှိတာကြောင့်လဲမြမရုပ်သေးအစကပုဂံခေတ်ကလေးကစတင်ပေါ်ပေါက်ခဲ့တယ်လို့တချို့ကဆိုကြပြန်ပါတယ်။ဘလို့ဝဲဖြစ်ဖြစ်လွန်ခဲ့တဲ့နှစ်ပေါင်းရာကျော်ကလေးကမြမရုပ်ဆောင်တပင်ရုပ်သေးတွေရဲ့အလှဟာတင့်တင့်တဲတဲကြောကြောဝါဝါနဲ့ကပ္ပအလယ်မှာကပ်ပြဖြုတ်ပြေးနေတာကတော့ယနေ့အချိန်ထိပါပဲခင်ဗျာ။